de puncha tuirega wale tku muyena tiswapten do la tapola du chulo du re mya ne da tabawa tkula nungan de pan le do mye ya ma po ku tai kat te le ma noe ye ne da tu chulo du re mya ne da ဒီနေ့ထီထွားမယ်နေပါလားကွာငါညီရအကိုအတွက်ထမင်းနေပါခုခတ်ပြင်ဆင်ထားပေးလို့ပါလားပါလေဟောမကြိုက်ဘူးလားမဟုတ်ရပါဘူးကွာထူးခြားစမ်းကြည့်ဖြစ်ရဖြစ်နေလို့ပါဆရာဟောဒီကောင်တခုခုတော့တခုခုလို့ထင်မိတာပါလေနဲ့မင်းသားလို့ပဲသွားအောင်လို့လေဟိုနားရီနားပါငါကွာအကိုရဲ့ညီကိုစောင့်နေရဲ့ကောင်းမလေးတွေများတယ်လေ တို့လေးတွေကိုတနာလို့တော့တွေ့မလို့ငါညီတယောက်လိမ္မာနေပါလားလို့ထင်မိတဲ့ငါ့ဟိုးကမှားတာငါကလည်းစိတ်မတူပါဘူးလေဗျာစိတ်လိုလို့ရှိရင်သူကပုံပုံတက်တယ်တဲ့ငါကကအခုတော့တော်တော်အိုနေပြီစိတ်မတူနဲ့မတူနဲ့တယောက်တည်းထမင်းသားမှာပြင်းလို့ရှိရင်မမဲပြရိုးတာတူတူခေါ်စားလိုက်တော့ကျွန်တော်တို့မစားတော့သွားတော့မယ်နောက်ကိုတလားအားဟဲ့ခွေးကောင်မမဲပြနဲ့မင်းမဲစား ကိုတင်မောင်ကြော်ရောက်နေတယ်။ဟုတ်ကဲ့မမြမယ်။ခဏစောင့်ခိုင်းကြလိုက်ပါ။ဟုတ်ကဲ့ဟုတ်ကဲ့ ကမ္မန်ကြော်ယူလာတဲ့နေ့စီပန်းမျိုးတွေကိုတိတ်ကောင်းတာပဲเนาะအပွင့်ကြီးလာလဲကြီးတွေပဲကြီးဝင်ပြန်တအားကြိုက်တာပဲဟုတ်တယ်ကြီးမရအဲ့ဒီနေ့စီပန်းမျိုးတွေကိုကိုမောင်ပင်ဦးလည်းနေသေးလာတာဒီကရေမြရာသေးဦးနဲ့ကပ်အောင်တော့နည်းနည်းကြိုးစားပြီးတော့ဆိုက်ရတယ်ကြီးမအေးဘောရာသေးဦးကွာလာဦးကြီးမဟုတ်ဖိုးစော်လိုမောင်တော်လည်းမတွေ့ပါလားဘယ်သွားကြလဲအော်တန်းစော်ကဂျူရိုတင်နန်းသွားတယ် မိမောကအိမ်မှာရှိပါတယ်ဒါပေမဲ့ဒီရဲ့ဘိုက်ဒီကောင်မလေးဘာဖြစ်နေတယ်မသိဘူးသူ့မျက်နှာတွေ့ချင်းအတော်လိုက်ချာတယ်ဘာမှမပုံနေလည်းမသိဘူးမိမောမောရေ
ဘယ်သွားနေလဲမသိဘူးတော့ဟာကိုကျော်ကိုကျော်ရောက်နေရလားဟုတ်တယ်ဆိုတော့မင်းမမနဲ့အတွက်နှင်းစီပန်းမျိုးတွေလာပေးတာကဲမောင်တမောင်ကျော်အေးစီစီစကားပြောကြအောင်ကြီးငွေဖျားပန်းလဲဖို့သွားလှုပ်လိုက်အောင်မနော်ဒါဆိုအဲ့ခံထားလိုက်အောင်နော်ဟုတ်ကဲ့မင်းတို့မမနဲ့ရလဲဘာလုပ်နေလဲမသိကြာလိုက်တာကွယ်ကိုကျော်မမနဲ့ကဒီရပိုင်ကျမ်းမာကြီးတိတ်မကောင်းဘူးကွာသူပိန်တော့ပိန်သွားတယ်ဟေးဟုတ်လားဟုတ်တယ်ဟောကျွန်တော်စာကြည့်ကန်းထဲမှာသွားဆောင်ဆောင်နေလေကျွန်တော်အိတ်ထားပြီးပြန်လာခဲ့โอเคသွားမယ် Come again another dayအမေဟာအကုန်ဘယ်လိုဖြစ်လို့ရောက်လာလဲကျတဲ့ရုံလမ်းလို့ရောက်လာတာကျတဲ့မှာလုံနေရတယ်ပြင်းလို့ပါအကူကပြင်းလို့တယောက်တည်းတချင်းနှာထောင်နေတာသူနဲ့မှလည်းစကားမပြောချင်အကူကနှာထောင်လားအကူနားမထောင်တော့ပါအကူကတကယ်ပဲမောက်လမ်းလိုလိုက်လာလားชาเดียวล้วนน่ะเลยป่าราพอแต่แม้คู่ยောက်ลาราเน้นมาท่าเน้นสีบันเมียดิโลลาไปอ่ะกูอ่ะนี่มอสกาซุบะด้อมมาน้ําทาอ่ะนี่มีมาเนี่ยลงมาไม่ปัดตัดตาเลยซุชาเดียวชาเดียวกูบาเปล่าล่ะเลยမင်းမမမညွန်သွားခေါ်ရင်ကိုကျော်ရောက်နေကြားလာပြီအားနာစရာကြီးဘာဖြစ်လို့တော့ခေါ်မှာလဲသူ့ဘာအတူလာမှာပေါ့မင်းမအနေဘယ်လိုပြောလိုက်တာလဲနေပါစီကွာခေါ်ပြီးသွားပြီသူလာမှာပေါ့ကိုကျော်အကူမောင်နေကောင်းလားကောင်းပါဗျာမင်းကိုမောင်းတော့လူကိုအမြဲရှုပ်နေရပဲပတ်တန်ရပြန်လာပြီးတော့ပန်းမျိုးသေးတွေယူဖို့ဆိုပြီးပြင်းလို့သွားတယ်။ဟေးဒီမနေ့ပဲပတ်တန်ရတည်လာတဲ့တိုင်ထောင်ပဲတွေကိုဟိမျိုးချမယ်ဆိုပြီးတော့လှုပ်ရှုပ်နေတယ်ကွာ။အဲ့ဆိုအခုမောင်းတော့လှုပ်ရှုပ်နေရပဲ။ကျွန်တော်တင်းနှံပိတ်ရကြရင်သွားကုလိုက်အောင်။ဟုတ်ပါလေလှုပ်ပါကွာ။မင်းလိုတတိသားတယောက်ကအဲ့လိုတွေလုံနိုင်ပါမလား။ဟာအခုကြောရယ်ဗျာလုံနိုင်တော့ဗျာကျွန်တော်လည်းယောက်ျားပဲဟောက်။ကြည်ကြသေးရောကွာ။ဟေးမင်းကူလှုပ်တော့လည်းကောင်းလာပဲကွာ။မင်းကူလှုပ်တော့ငါတက်တာပါပေါ့မဟုတ်ဘူးလား။တိတ်လာတဲ့ဝင်ချက်တွေတဲ့ကဝါလေးတစ်ခုမွေးနဲ့ပြဆက်ပြန်တော့လာတဲ့ပေါ်လာသူချူလို့သူတွေများနေတာတပါဝဒါဆိုရင်မင်းဂျူရိုကစားတော်တော်ကျွမ်းနေပြီပေါ့
ဟာအဲ့လောက်ထိလည်းမဟုတ်ပါဘူးကိုကျော်။ဟောဒါမဲ့တင်တယ်မှတော့ကျွန်တော်အတော်ဆုံးပြ။ဆရာပြိုင်ပွဲဝင်မှုတော့ပြောနေ။ဒီတော့ကွာကြာကြာ။ကပတ်နဲ့ရတဲ့ချာတော့ကိုကျော်တော့နောက်ယူရ။အဲကျွန်တော်အဓိကပြိုင်ပွဲဝင်နေတာမဟုတ်ဘူးဗျ။အိမ်မှာရှိတဲ့မိန်းကလေးတွေကိုကာကွယ်ပေးချင်တာ။အိမ်မှာအမားနဲ့ညီမရှိတော့အန်ဒီရဲ့မြားလေးတည်ရမလား။မကောင်းတဲ့သူတွေကလည်းကြံ့ကြင်နေကြတာအ
ပေါ့ဖိုးစောမင်းကတော်တော်မတရားတာပဲဘာဖြစ်လို့လဲဩជីជីငွေကြတော့ဖြစ်ချင်းသလိုဖြစ်ဂယူမဆိုင်ဘူးပေါ့ဟုတ်လားအာជីជីငွေကြရင်တော့တော်တော်စိတ်မကောင်းဖြစ်မှာပဲဟောအဲ့လိုမဟုတ်လေကိုကျော်ကဟောជីជីငွေကြတော့စိတ်ဝင်စားမဲ့သူမှမရှိတာရှိတာပေါ့ကွာဘာတို့လဲအကူမောင်းလေငါမင်းတစ်ခေါက်ပြောဘူးလေမဟုတ်ဘူးလားအခုကြောတော့ဗျာနောက်တယ်ဗျာဘာများအဲ့လောက်တောင်သဘောကျနေရလဲဆိုရဲ sorry เนาะကိုတမောင်ကျော်နေရေချိုးနေလို့နည်းနည်းလေးနောက်ကျသွားတယ်ရပါတယ်နေမမနေဟောမမနေဒီနေ့အရန်လာနေเนาะဟုတ်လားဇောဇောရောညနေကျရင်ဇောကြိုက်တက်တာလေးတွေချက်တွေ့ရတော့မင်းနဲ့တူတယ်တကယ်ပြောတာမမနေမမနေကနေဒီနေ့ပို့ပြီးတော့လာခဲကျေးဇူးတင်ပါတယ်ရှင်ခိုးကျော်ကျွန်ရေခဏသွားချိုးလိုက်sorry no ma နေရချိုးနေတော့နည်းနည်းလေးနောက်ကျသွားတယ်ရပါတယ်နင်းစီရဲ့နင်းစီအတွက်ဆိုဘလောက်ကြာကြာမောင်ဆောင်နိုင်ပါလဲဒါနဲ့ဘာလို့နင်းစီကဒီနေ့လာတော့လာပြင်တာလဲမောင်မြင့်လုံးလည်းမလာနေစေချင်လို့ပေါ့လာရမပြင်လဲမောင်မြင့်လုံးလည်းမနင်းစီကလာပြီးသားပါမောင်ကတော့လေအဲ့ဒီအပြောလေးနဲ့မိန်းကလေးတွေကိုလှည့်စားနေရောတာပဲမောင်မလှည့်စားပါဘူးကွာဟုတ်ပါပြီမောင်ရဲ့နင်းယုံပါအစ်တမရဲ့နဲ့လေကွာသူများရိမ့်မိကုန်နိုင်မယ်มาตอลัสแรมเน่ผันกั่วชีเออะอยู่ลาไปแกบะเนาะอ๋อผันกั่วก็ลงว่าไม่ซีเน่เนาะเน่ตอลัสอะไรဖြစ်နေလို့ဟုတ်ဟုတ်กูติมองจอตั่วบะเล็งมองอยู่ตะคว่ำหลอกอยู่ลาไปอ๋อโอเคပလင်းရဘာလုံးမို့လဲနှင်းယူခိုင်းလိုက်လို့မော်ဘာနေကင်းကြောင်တိုင်းအဲ့သက်ရှိမှာရက်တောင်းလို့ပေါ့လေသူခြေထောက်တွေထက်ကြိုက်လို့နေမှာပေါ့မော်ရဲ့နှင်းတနာပါတယ်ဒီရက်ပိုင်းလေခြေထောက်ကထက်ကြိုက်နေရှာတာမာရာ
လေမော်ရင်မတော့ချောင်းဆိုရင်ရန်ကိုထည့်တောင်းတောင်းနော်เนซี่ดาริเมตองเนี่ยล่ะดูกาวอ่ะคณะๆนานี่ลงมาเนี่ยโหอะห่าตองรู้ရှင်ดูกาวนาราตัดตาเลยดูกาวนาราจาเลยพี่ซูอธุกุเนี่ยเปียบาล่ะเนซี่เหเปียบาเด้มาเนี่ยโหบ้ามาတော့ทุกๆจาๆนี่โหลยไม่ตื่นอยู่มาเองอ่ะผิดแค่ผู้เนี่ยท่านเจ้าคณะๆเปลี่ยนนาเนี่ยอ่ะเอ้ยเห็นแล้วนาเด้มาเนี่ยဟုတ်ကြည့်ရနင်းစီခုနကရေချာကြီးစိန်ချိုးလိုက်လို့နဲ့တူပါတယ်။သေချာယူဆိုင်ပါအောင်နင်းစီရဲ့ယောဂတခုခုဆိုတာဆွဲကတာမကောင်းဘူး။ကူကခတ်တတ်တယ်တဲ့။စိတ်ချပါမောင်ရဲ့အဲ့လိုမဖြစ်စေရပါဘူး။ပြီးတော့နင်းစီလည်းဆောင်းဝင်ပေးတဲ့စီတောက်နေရပဲ။နောက်တော့တက်တာတော့မှာပါ။အဲ့ဒီတိုင်းတောက်ရတာမခံနိုင်ဘူးမောင်ရဲ့အရင်ခါတယ်။အော်နင်းစီတမ်းရိုင်တောက်ယူလိုက်မယ်နော်။မောင်ကြောင်ရောက်နေလေမောင်ဒါမတွေ့ဘူးလားကျမစီလာမှာမဟုတ်တာဘာလို့တော့တွေ့ရမှာရှစ်ချီလည်းနေတိတ်သွက်နေရနော်ဘာလို့ဘာလို့ပြောချင်တာလဲမောင်ကို့ဘတာကိုစဉ်းစားကြည့်ပေါ့ကွာအဲ့ဒီမိမတောက်ဖို့အရှက်ဆက်ပေးနေရလား။ဟောအဲ့ဒီမိမမုန်းလိုက်တာ媽我爺爺飄下去也是。阿飄不了呢子。一世伯媽耶。媽我阿慶沒要了來。好寶呢子耶。阿哥啊咧咧。阿弟沒嘛咧把人家阿老闆飄你啊咧沒提。哭提有阿弟看咧脫不拉提。搬妞裡拉逼咧說咧逼逼變到寶路。ကိုကလည်းကြာလိုက်တာဘာတွေအလောက်တောင်ပြောနေကြလဲအကုန်ဟိုထရီထူးဘာမှမပေါ့ကွာနောက်ဆိုရင်အိမ်ကိုမလာနဲ့တော့ကြာလာသူပန်းမျိုးစိတ်လာပြီးခန်းနေဆိုလဲလာမပုတ်ပြီးနေတော့ဒီမိမမယူအကုန်မောင်ပြောတာကြာလာလို့
မတော်နောက်ဆိုအပြင်မှာပဲတွေ့ကြမယ်လို့ကောင်းပါပြီကွာကိုနဲ့အဲ့ဒီမိန်းမနဲ့အခုလိုမျိုးနှစ်ယောက်တည်းရှိနေမော်လုံးမကြိုက်ဘူးအဲ့ဒါလားတဲ့နေအငယ်ချက်တော့မှာဖဖေရရှိနေအားဆုံးကိုတော့ရမယ်နော်။နောက်မှ easy တွေ့ရောတော့ကြလို့ကြည့်ရင်းမိနေဦးမယ်နော်။ဖိုင်ချက်နာလည်းမမြမေအစိုးရရှိတယ်ကညသာအောင်ချက်နေပြီလား။ညစာမဟုတ်ဘူးမော်လေးရဲ့နှင်းရလေးတအိမ်လုံးငဖဲအစားသွက်လုပ်ကျွေးကျင်တယ်ဆိုလို့အငဖဲကြောနေတာ။သူချက်ကျွေးတာရရောစားကျင်မှာ။အင်းကနေထွက်မသားကျင်တော့တမင်ဖားနေတာစေတနာပါလို့မဟုတ်တာအခုလည်းအန်ကယ်ချက်တောင်းသူပဲခေါ်လာနေမှာပေါ့ဝေကိစ္စရေလုံးလို့လားမသိဘူးအလကားမိမ့်ပါ့မွေဘာလို့ကိုမမနေကိုအမြင်ဆောင်နေရတာလဲအမြင်ဆောင်နေတာမဟုတ်မမြမေရေမြင်ရောမမြင်ချင်တော့တာအခုသူအင်းကနေမြန်ထွက်သွားလေကောင်းနေပြီဟဲ့နီးအမလီလောက်ကပါဦးဘလို့ဖြစ်ကြာလဲจ๋าหมอมีอะไรลาจ๋าบ่าวลาจ๋าบ่าวอีกทุกคนนี่บ่าวขอยาวนี่นี่มาได้แล้วจริงนี่มาได้แล้วนี่ขอโทษขอโทษอะไรอะไรหมอหมอเนี่ยโหลนี่นี่ลูกจ๋าบ่าวขอโทษเดี๋ยวนี้มา妈你就弄那么姑姑妈妈就弄你呀不一定秀的时候就弄了干嘛的ကျွန်တော်ညီရလည်းချောတော့မိန်းကလေးတော်တော်များများသူ့ကိုကြိုက်ကြတယ်ပွေရရှုပ်တယ်ဆိုတာမှန်ပေမဲ့ကျွန်တော်ညီရလူယုံမှာမဟုတ်ပါဘူးဗျာမိန်းကလေးတယောက်ကိုတက်ရလောက်တယ်ကျွန်တော်ညီယုံမှာတဲ့သူမဟုတ်ပါဘူးဗျာခမားတို့ပဲစဉ်းစားကြည့်ပါဗျာကျွန်တော်ညီသာလူသက်သမားဆိုရင်အိမ်ကိုပြန်လာပြီးသူ့ကိုဖမ်းမဲ့ချိန်ကိုစောင့်မမလားဗျာအိမ်ကိုပြန်လာပြီးသူ့ကိုဖမ်းတဲ့ချိန်ဒီစောင့်မမလားတသိကံပစ္စည်းရောသူနဲ့တူထားပါမလားဗျာခမောက်တခုခုလွဲနေတာပါဗျာကျွန်တော်ညီကလူသက်သမားမဟုတ်ဘူးဗျာကျွန်တော်ညီတေကံမဟုတ်ပါဘူးဗျာအမှန်တရားကိုနှကောင်းနဲ့မြတ်ဒီစောင့်မကြည့်ရှုပေးကြပါဗျာကျွန်တော်နာမည်စောပါမောင်နေဟာအမမောင်နှမပါမမနေရကျွန်တော်တို့ရဲ့မိတွေဆိုရင်ပဲကျွန်တော်တို့ဖေဖေမရှိတဲ့နောက်ပိုင်းမှာမောင်နှမအရင်နေလို့ရင်းရင်းနှီးနှီးချစ်ချစ်ခင်ခင်နေခဲ့ကြပါတယ်အကူကျော်နဲ့လည်းကျွန်တော်ရင်းနှီးပါတယ်အကူကျော်ကကျွန်တော်ဆရာအကူမောင်ရဲ့ညီပါကျွန်တော်မိမော်ရှုပ်တဲ့ဆက်ကိုကျွန်တော်သိချာမသိဘူးကျွန်တော်မိမော်ကိုတိတ်ချစ်တယ်သူမဟုတ်တဲ့သူတွေနဲ့တွေ့ပြီးချစ်ကြိုက်သွားမှာကိုလေကျွန်တော်တိတ်ဆိုးရင်အကူကြောပွေတာတော့ကျွန်တော်အစိုးရတဲ့တိပါတယ်ဒါပေမဲ့အဲ့လောက်ရရဆက်ဆက်လူတက်ရက်မယ်လူတက်ရဲလိမ့်မယ်လို့တော့ကျွန်တော်မထင်ဘူးမမနေရလေကျွန်တော်အစိုးရတဲ့တတိပေးပါတယ်အကူကြောနဲ့ပေါင်းမိမယ်အကူကြောအတုတွေမယူပါနဲ့လို့ကျွန်တော်ပြောတယ်အဲ့နေရသာဒီဥတုကအိုက်ဆက်ဆက်ဖြစ်နေတော့ကျွန်တော်ရေကိုအေးဆေးစိန်ချိုးမိတယ်ဘယ်လောက်ထိကြာသွားလဲဆိုတော့ကျွန်တော်လည်းမသိလိုက်ဘူးကျွန်တော်ကြီးကြီးငွေရဲ့အော်တန်ကြာမှာကျွန်တော်မျက်နှာတုပ်ပေါ်ကကိုမှချုံပြီးတော့ကျွန်တော်ပြေးထွက်လာခဲ့တာလေ
ဲ့အချိန်မှာကျွန်တော်မြင်လိုက်တဲ့မြင်ကွင်းကြောင့်ကျွန်တော်တော်တော်လေးလက်ဝါခဲ့မမနေကိုကြီးကြီးငွေရပုတ်ဖက်ထားတယ်အင်ကဲချစ်တောင်းလည်းရှိတယ်မမနေပြောရတာတော့ကျွန်တော်ကြားလိုက်တယ်သူ့ကိုအကိုကျော်တတ်တာလို့သူကပြောရတယ်ကျွန်တော်နားရှိလို့သာကြားရတာကျွန်တော်ရင်ထဲမှာတမျိုးကြီးပဲအကိုကျော်အဲ့လောက်ရက်ဆက်လိမ့်မယ်လို့တော့ကျွန်တော်မထင်ဘူးဟိုကျွန်တော်ကတော့အကူကျော်တက်တယ်လို့တထစ်ချမျိုးစေချင်းဟိုအကူကျော်ကပွေရှုပ်တဲ့သူမျိုးဆိုပေမဲ့အလောက်ထိရက်ဆက်ရုံမှလိမ့်မယ်လို့တော့ကျွန်တော်မထင်ဘူးအားတော့ကျွန်တော်အထင်မော်လေကျွန်တော်အထင်မော်ကျွန်မနာမည်မန်းငွေပါမောင်ချမ်းသာရဲ့အမဇော်ရုံမော်တို့ရဲ့အတော်ပေါ့နေ့ကမောင်ချမ်းသာနဲ့ပတ်သက်ပြီးအိမ်ကိုရောက်လာတယ်ဆိုပြီးမဲ့ကျွန်မရဲ့တူမလေးလို့ပါပဲဇော်ရုံမော်တို့အပေါ်မှာလဲသူသားရင်းနဲ့မကြားတကယ်ကိုပြုစုခဲ့ပါတယ်စောင့်ရှောက်ခဲ့ပါတယ်အင်းနေရတော့မောင်ချစ်တောင်းနဲ့နင်းနဲ့စကားပြောနေကြရင်ရနေပြီးတော့မူးရဲမူးရဲဆိုပြီးတော့ကျမကိုလမ်းခေါ်ပါလေကျမရောက်သွားတဲ့အချိန်မှာတော့နင်းကလဲကြနေပါပြီတတဲလူကဆူလာတဲ့မိကလေးပါရှင်အဲ့လိုမိကလေးမျိုးမှာအဲ့ဒီငယ်လေးကဘာကြောင့်ရေရဆက်ဆက်သားရလဲဆိုတော့ကျမတော့မသိတော့ပါဘူးရှင်ကျမနာမည်မြမေပါကျမဒီရဲ့ဓမင်းချက်ပါအဲ့ဒီနေရာအိမ်သားတွေအားလုံးစားဖို့အတွက်ကျမမိဖို့ကြောင့်ပါဓမင်းချက်နေတာပါအဲ့ဒီချိန်မော်လေးဘေးနားမှာရှိပါတယ်မော်နဲ့ကျမစကားပြောနေတော့ကြီးငွေရဲ့အော်စံကိုကြားလိုက်ရတာပါပဲရှင်ကျွန်တော်ကတော့နင်းတို့အရာမိသားစုရှိနေကိုချစ်တော်မှာအဲ့နေရနင်းကလောကိစ္စလေးပြောပြီးတိုင်ပင်စရာရှိတယ်ဆိုလို့ကျွန်တော်နင်းတို့ရင်သွားခဲ့ပါစကားပြောနေတော့မှာပဲနင်းခေါင်းငိုက်ဆိုင်ကြလာပြီမန်းငွေကိုလှမ်းခေါ်တော့တာပဲမိသားစုအားလုံးရောက်လာတဲ့အချိန်မှာသူတတိမလစ်ခင်ခွက်ထက်မှာသူ့ကိုစိတ်ခတ်ပြီးတတ်တယ်ဆိုလို့ကျွန်တော်ကိုယ်တိုင်အဲ့ခွက်ကိုဘယ်သူမှမထိခင်ရဲစခန်းကိုအကြောင်းကြားခဲ့တာပါကျွန်တော်ဒေါက်တာအေးမောင်ပါဒေမောင်ကျော်နဲ့ကျွန်တော်တငယ်ချင်းပါနေနဲ့အတိတ်မှာဇလန်းနေရှိခဲ့ဘူးရဲ့ဆိုတာလေမှန်ပါတယ်။သူအရင်ကရီးသားတွေပွေရှုပ်တယ်ဆိုတာလေမှန်ပါတယ်။ဒါပေမဲ့သူတယောက်ကိုတတ်ရလောက်တဲ့အထိရှုံးမာတယ်သူမဟုတ်ဘူးဆိုတာကျွန်တော်ပြောရပါတယ်။တလောကပဲသူကျွန်တော်စီလာပြီးတော့ညာညာအိတ်မပြောလို့အိတ်ဆေးလာရခဲ့ပါတယ်။အဲ့အတွက်ဈေးဆောင်ကိုကျွန်တော်ကိုယ်နဲ့ရေးပြီးတော့ဈေးဆိုင်ကိုလမ်းညွှန်ပေးလိုက်တာပါ။ဒီလိုကိစ္စတွေဖြစ်လာပုံမှန်သိကျွန်တော်စေးတော်ရေးပေးလိုက်ပါဦးဗျာကျွန်တော်ဘတ်လာစီဆိုင်ကကိုဘတ်လာပါခင်ဗျာသူကိုယ်တိုင်ပဲဆရာဝန်စည်းစာနဲ့အေးစေးလာဝယ်လို့ကျွန်တော်ရောင်းပေးလိုက်ပါတယ်ကျွန်တော်ကိုယ်တိုင်ပဲဘောက်ချရေးပေးလိုက်တာပါဟုတ်ကဲ့ကျွန်မမော်ပါမမနဲ့ကျွန်မတို့ရဲ့မိတွေပါမိတွေဆိုပေမဲ့တပည့်ဆုံးသွားပြီနောက်ပိုင်းကျမောင်နဲ့ပဲတူတူနေပါတယ်။ကိုတင်မောင်ကျုပ်လည်းသိပါတယ်။သူ့ရှင်ကသူ့ကောင်းတယောက်လို့ထင်ခဲ့ပါတယ်။က
ချမနဲ့လည်းတိတ်ကိုရင်နေပါတယ်သူသူကချမကြိုက်ပါချမလည်းသူ့ပြန်ကြိုက်ပါဒါပေမဲ့မမနဲ့ရတာပါတယ်ကျင်းမြင့်တဲ့နော်တော်ပါ तू လူကမဟုတ်တဲ့အကြောင်း तू လူကတရားမဟုတ်တဲ့အကြောင်းကျမတို့ဒုက္ခပဲလို့တနေ့အကြောင်းပြောပါတယ်ဒါမဲ့ကျမမယုံခဲ့ပါဘူးမမနဲ့ပြောတဲ့အခုလို့လည်း तू ပြန်ပြောပြခဲ့မိပါတယ်သူအလိုပြလို့သူမမနဲ့တပ်ပြလိုက်မလဲကျမလည်းဝကျမလည်းဝမထင်တာပါဘူးရှင်ခလို့ခလို့သူတိတ်ရစတာပဲတိတ်ကိုချဖို့ကောင်းတယ်သူအိတ်ကတည်းမှာအိတ်စေးပလန်ကျမတွေ့ပါတယ်ဘာလို့ဖို့လဲလို့မေးတော့ညအိတ်မပြောလို့တောက်ဖို့လို့လို့လို့ကျမပြောပါတယ်ကျမကျမလည်းယုံကဲမိပါလေ။အဲ့နေရမနဲ့အခန်းပြေခဏထွက်သွားတော့သူရန်ပလင်းကိုကမ်းပြီးဖန်ခေါ်တဲ့ငယ်နေရကျမတွေ့ပါရယ်။ကြံကန်ဒီကျမနှုတ်ဆက်တော့လေ။သူမျက်နှာမရွှင်ပါဘူး။မနဲ့။သူမမနဲ့တခဲတာဘူး။မနဲ့ပြောတဲ့စကားကျမနာနဲ့ဆက်ဆက်ကြားပါလေရှင်။အရက်ခွက်ထဲမှာအစိတ်တွေထည့်ထားခဲ့တာပါတဲ့။လူအလစ်မှာအရက်ခွက်ထဲအိတ်စိတ်တွေထည့်ပြီးသူမမနဲ့တေချောင်းချန်ခဲ့တာပါ။ကျမတို့သိချက်ပါလေ။သိချက်ပါလေရှင်။ဒါပေမဲ့တရားဥပဒေအရအေးယူပေးပါ။ကျမလိုချင်လို့မနဲ့ချက်ပါမိတက်ပြတ်တာတော့ကျမလုံးဝလုံးဝခံနိုင်ပါဘူးရှင်။ကျမမနဲ့တနာလိုက်တာသူကလည်းဆေးရုံပေါ်လည်းလည်းတော့မှာစွန်တော့ရှာတာသူတိတ်ရစက်တယ်တိတ်ရမှာလို့နဲ့အလိုလိုမျိုးကျမအရန်လုံးပါလေအရန်ဆက်ဆက်ရွှေရှာလုံးပါလေရှင်ကျမကျမအားလုံးဖွင့်ပြောပြပါမယ်။သူမမနဲ့အညိုနဲ့တတ်တတ်လောက်ကျန်နေစာသိကြပါပဲရှင်။သူလူတသမားကြီးပါရှင်။သူမမနဲ့တွေ့နေကြံစီပြီးတက်ခဲ့တဲ့လူတသမားပါ။သူလူတသမားကြီးပါရှင်။သူကလူတသမားကြီးပါ။ကျွန်တော်မတတ်ဘူး။ကျွန်တော်ငယ်မတတ်ဘူးဗျ။ဆူဆူကြမ်းဆူဆူပါဗျာ။ကျွန်တော်လူမတတ်ဘူး။မောင်လိုချင်လို့လေကျွန်တော်နင့်ကိုမတတ်ဘူးဟိုနင့်ကိုလိုချင်လို့လေကျွန်တော်မို့မတတ်ပါဘူးဗျာကျွန်တော်မို့လည်းရလိုက်တာကျွန်တော်နင့်ကိုလည်းရဘူးတာပဲလေမောကျွန်တော်ညိုလာတဲ့နေ့တော့ဟိုနင်းစီကကျွန်တော်တို့နင်းစီလို့ခေါ်ပါနင်းစီကလိုက်လာပြီးတော့မောကိုပြန်ခေါ်သွားပါမော်လည်းကိုယူပြီးပါသွားပါတယ်ဗျာကျွန်တော်လည်းရင်းအသီးသီးတွေပျော်ပြီးပြန်သွားတယ်ဗျာလာစားမော်လည်းရှင်အကျပ်ပတ်သက်လိုက်လားဘာပါစလို့သူ့ဘာမလုပ်ရသေးဘူးဟိုနော်လေသူကျွန်တော်စီကိုရောက်လာပါတယ်ဟိုဟိုကျွန်တော်လည်းတော်တော်အံ့ဩသွားတယ်ဗျသူကျွန်တော်မမေ့နိုင်ဘူးတဲ့နောက်နေ့လည်းသူကျွန်တော်စီကိုဆက်လာပါတယ်အဲ့တော့ကျွန်တော်မပြတ်နိုင်သေးတာကျွန်တော်တည်ချသွားတယ်ဗျဟိုကျွန်တော်သူ့ကိုနန်းတော့တမောက်သူယုံတယ်ဗျ။တော့လို့သူမယုံတော့ပါ။
တဲ့ကျွန်တော်လူချင်းနဲ့ဒီတော့သူကိုမပြုတ်ပြဘူးကျွန်တော်နင်းကိုချစ်ပါတယ်မဟုတ်လည်းချစ်ပါမိန်းကလေးတော်တော်များများလဲကျွန်တော်ချစ်တာပါသူတို့တွေအကူအညီလိုလို့ရှင်ကျွန်တော်တတ်နိုင်သမျှကျွန်တော်လုပ်ပြီးပါနေဟာညာညာအိမ်မပြောလို့တဲ့သူ့ကိုအိမ်စည်းဝယ်ပြီးပါလို့ကျွန်တော်ပြောပါမော်လည်းသူ့ကိုစိတ်ဆိုးနေသူနေရတာစိတ်မပျော်ဘူးတဲ့ဒါနဲ့ကျွန်တော်လည်းကျွန်တော်တငယ်ချင်းဒေါက်တာအေးမော်စီဟာထောက်ခံစာကိုရအောင်ယူပြီးတော့ကျွန်တော် AC ဝယ်ပြီးခဲ့ပါ။ဆရာဝယ်ထောက်ခံကြမှာပါလို့ချင်း AC ရဝယ်လို့မရဘူး။ကံဆိုးကြတယ်။ကံမောင်းမမောင်းတဲ့ချိန်တွေနေရ။ကျွန်တော်အဲ့ဒီ AC ကိုတော့ဝယ်ရနေပါ။သူကအိတ်ကတည်းကအဲ့ဒီ AC ကိုဆွဲတော့ဝီပါလို့မလို့လည်းမေးတော့ကျွန်တော်အဆင်ပြေသလိုဖြေလိုက်ရသေးရဲ့ဟောင်းလေကျွန်တော်လည်းဆေးလိုက်ပြီဘလောက်လဲဟောနာတော့ညာသိမ့်မြိုင်တော့မတော့အောင်နော်ကျေးဇူးတင်ပါတယ်မအော်တလက်စားရဲအင်းစီအိတ်ထဲကိုထည့်ပေးပါလိုက်ကောင်းပါပြီဗျာဆုံးနေပြရသူကလာပါအရေးကြီးကိစ္စပြောစရာရှိရဆိုလို့ကျွန်တော်သွားတာပါဗျာဒီတော့သူချက်တော့နာတတ်တာအောင်နဲ့ရန်နဲ့ကြုံနေသူတောက်နေဗျာရန်အရန်ခါရဲဆိုပြီးတော့တမယာကြီးတော့ပြုံးအောင်မယ်ဆိုပြီးထွက်သွားတယ်သူတို့ရန်နဲ့ကြုံဆက်ပြီးပါဆိုလို့ကျွန်တော်ဇက်ပြီးတော့ပါဗျာဘာအေးစီမမတင်ကျွန်တော်တကယ်ဘာအေးစီမမတင်အေးစီရလေသူစီပါလေဗျာသူအခန်းထဲပြန်လာတော့ကျွန်တော်အတူတူစကားတွေအများကြီးပြောတယ်ဗျာပြီးတော့သူ့ရဲ့မျက်နှာလေးကညှိုးလာပြီးတော့ရုပ်တရည်အမြင်တွေကျလာတယ်ဗျာတရားနေတာကျွန်တော်ပတ်တယ်ပြီးတော့ကျွန်တော်တန်းတယ်ကျွန်တော်သွားတော့တဲ့သူလည်းသွားတော့မှာတဲ့သူပြောတဲ့စကားတွေကျွန်တော်ကောင်းကောင်းနားမလည်ဘူးဗျာတကယ်ကျွန်တော်နားမလည်ကျွန်တော်အိမ်ပြန်ဖို့ထွက်လာတော့ကျွန်တော်ရဲ့စိတ်တွေအရင်လေးနေရဗျာသူရဲ့မျက်နှာလေးညိုနေရမြင်တော့လေကျွန်တော်စိတ်မကောင်းဘူးအဲ့ဒါကြောင့်မောကကျွန်တော်ကောင်းနေရကျွန်တော်အရင်လိုမဟုတ်ပဲနဲ့ကျွန်တော်ရှင်ရှင်လင်းလင်းမရှိပြနေရပါဗျာအဲ့ဒါနဲ့သူဆုံးပြီဆိုပြီးတော့ဘုမဒီဘာမဒီကျွန်တော်ဖမ်းခံလိုက်ရတယ်ကျွန်တော်ဖမ်းခံလိုက်ရတယ်
ကျွန်တော်နားမလဲတော့ဘူးဗျာ။ဘာဖြစ်တာလဲ။သူပဇိုင်းတယ်။ကျွန်တော်ကိုယ်နဲ့အဲ့ဒီအိမ်စေးထည့်ပြီးလိုက်တာ။ဘာလို့အဲ့ဒီအိမ်စေးကကျွန်တော်ရဲ့ဂျက်ကတ်ကိုပြန်ပြီးရောက်လာတာလဲဗျာ။လောဘီ။လောဘီ။အဲ့ဒီဈေးပလေးမှာသူရဲ့လက်ပွဲကဘာလို့မရှိရလဲ။အော်ကျွန်တော်ကနားမလဲတော့ဘူးဗျာ။ကျွန်တော်နားမလဲ။ကျွန်တော်တကယ်မသိဘူးဗျကျွန်တော်မှန်တိုင်းပြောနေတာပါဗျာကျွန်တော်သူ့လုံးဝမသက်ပါဘူးကျွန်တော်ကိုချိုးနေနေတူပါတယ်ကျွန်တော်လူသက်တကယ်ဖြစ်ပြီဗျလူသက်တကယ်ဖြစ်ပြီကျွန်တော်ဘာပြီးနေတော့ကျွန်တော်ရဲ့ချက်ကလေးကိုသူထည့်သွားနေပါဗျဟုတ်တယ်ဗျအော်ဟုတ်နေပါပြီဗျကျုပ်ကနေစီကိုတတ်တာမဟုတ်ဘူးဗျကျုပ်ကိုနေစီကတတ်သွားတော့ကျုပ်တော့နင်းစီစူးစူးခံရပြီ။တူရတယ်ဗျ။စူးရမှာ။တေးလုံးမတက်ဘူး။စူးရမှာ။တေးမတက်စူးခံရပြီ။တင်းရတယ်ဗျ။ဇော်နေမော၊ဆာမိုးဘဲအောင်လာတာနင်းတိမဲ့ဆိုရင်တရားဟန်ပြောမှာပဲ။ဒီခါရှိရင်လည်းသောပုံရကြတဲ့တွေ့တာလူငန်တဲ့ပန်လေးလုံးမြေယာတူတူမလူလန်းအောင်ရှိသေးလားအေးပါ့ဗျာဒီကြက်ချမယ်ကျွန်တော်မတူဘူးကျွန်တော်မတူဘူးကျွန်တော်မတူဘူးမာလို့မမနေရဲ့အတက်မာလို့နောက်ဆုံးနေတယ်နားတော့မရဘူးမာသွားမပေါ်